ဘာသာစကား Akari ပေါ်ထွန်းလာတဲ့ခေတ်ကလေးက I love you ဆိုတဲ့စကားစုကိုစတဲ့တုံးဆွဲလာခဲ့တာခေတ်အဆက်ဆက်ပါပဲ။မွေးအင်္ဂလိပ်စာကိုတခြားဘာသာတိုင်းပြည်တွေမှာလည်းတအုပ်နဲ့တအုပ်ချစ်ချင်းဆက်ရခံစားချက်ကိုဖော်ကျူးရမှာထုတ်ဖော်ပြောဆိုတဲ့အခါတုံးနှုံးဆဲပါပဲ။ဒီလိုရိုးရှင်းတဲ့ဝေါ်ဟာရာသုံးခုရဲ့အတုံးနှုံးဟာလည်းရိုးအီလိုသွားတယ်မရှိပါဘူး။ဒါပေမဲ့လည်းဆက်ရခံစားချက်ကိုဖွဲ့နှဲ့လာရမှာတော့မွေးရဲ့ I love you ဆိုတဲ့စကားလုံးနဲ့တည်းမလုံလောက်တော့ပဲခံစားချက်ကိုတင်စားပြီးကြ ያ ဆန်းဆန်းတချို့ကလည်းဝန်ကားဝုတ်တိအလင်္ကာမြောက်အောင်ဖြစ်ဆက်ပြောဆိုလာကြတာတွေ့လာပါတယ်။အခြေခံ I love you ကိုပြီးပြင်းအောင်အမျိုးမျိုးဖြစ်ဆက်ပြောလာကြလို့အင်္ဂလိပ်လိုပြောလို့ဒီလိုအတွက်ရှားပွေတင်ဆက်ပေးထားပါတယ်။ပြောသူနဲ့အပြောခံသူတွေရဲ့စိတ်ခံစားချက်နဲ့ချစ်ချင်းမေတ္တာတွေရာလည်းပို့လို့တောင်ခံနာလို့လာတယ်လို့ခံစားရပါတယ်။ခံစားကြည့်ကြပါဦးနော်။ခန်းတော်ဉာဏ်ပညာ channel ကနေကြိုးစားပါလေ။ဒီပညာနဲ့ဘုရားများကိုအပတ်တစ်ခုကြိုးစားမျှဝေပေးနေပါတယ်။ယခု subscribe မလုပ်ရသေးသေးတာချက်ချင်းပဲဒီ channel ကို subscribe လုပ်လိုက်ကြဖို့နဲ့ bell icon လေးကိုတီးပေးဖို့ပြီးတော့ရင်နှစ်သက်အဖြစ် like share လုပ်ပေးခြင်းဖြင့်ကူညီကြကြဖို့နဲ့ကိုတိထားတဲ့စကားစုအသစ်များရှိခဲ့ရင်လည်း comment မှာမျှဝေပေးသွားဖို့မှာပါရစေ။ဆက်လက်ကြည့်ရှုကြအောင်များ I love you is a တင်းချက်ကိုဖော်ပြပေးနိုင်တဲ့အင်္ဂလိပ်စကားစုများ You complete me မင်းငါကိုပြည့်စုံစေတယ်အရာရာမင်းပါပဲဒါရပဲစကားလေးပါပဲ You are the love of my life မင်းဟာငါ့ဘဝရဲ့အချစ်ပါ I love you ဆိုတဲ့စလုံးလေးထက်တော့အများကြီးနဝင်ချိုးစေပါလေ You are everything to me အရာရာမင်းပါမေးရဲ့နားထောင်ရတဲ့သူဆွဲမဲ့စေပါပါYou are light of my life. မင်းဟာကိုယ့်ဘဝရဲ့အလင်းရောင်ပါ။ဒီနေ့ပြောရင်မင်းဟာကိုယ့်ဘဝရဲ့မီးရင်ပါ။နောက်တစ်မျိုးကြတော့ You mean the world to me. မင်းကိုယ့်ကိုလောကကြီးနားလည်စေသူပါ။မင်းကြောင့်ကမ္ဘာလောကကြီးအကြောင်းကောင်းကောင်းနားလည်ခွင့်ရပါလိမ့်။ဆိုတဲ့အနေအထားပဲပါ။နောက်တစ်မျိုးပြောကြည့်ရအောင်။ I can't live without you. တချို့ကလည်း I can't live without you anymore. မင်းမရှိဘဲငါအသက်မရှင်နိုင်ဘူး။anymore ထပ်ထလာရင်တော့မင်းမရှိဘဲငါနောက်ထပ်အသက်မရှိနိုင်တော့ဘူးအဲ့တော့ without you ဆိုရင်အင်္ဂလိပ်ကဘာကျော်တခြင်းတစ်ပုဒ်ဟာဒီစာသားနဲ့အရင်နာမည်ကြီးလာပါလေ I am head over heels in love with you အာမင်းကိုချေဆုံးကောင်းဆုံးချေရပါလေနှစ်ဖူးဆန်သာချေမဆုံးချေရပါလေသူ့ဖိုးကာရဲ့တခြင်းလိုပေါ့နော်နောက်တစ်မျိုးပြောကြပါသေးတယ် You are special to me မင်းဟာငါ့အတွက်အထူးတန်လေးပါထူးချယ်လေးပါအဲ့တော့တကယ်ကိုအလေးနဲ့ထားပြီးပြောတဲ့စကားတစ်မျိုးပေါ့ I need you in my life ငါဘဝအတွက်မင်းကိုလိုအပ်ပါတယ်တံပိုးထားပြီးချစ်ချောင်းဖော်ပြပေးတာနောက်တစ်မျိုး I am crazy about you ငါဟာမင်းအတွက်ယူသွေးရပါတယ်ယူမတတ်ပါပဲကွာစိတ်ခံစားချက်ကိုဖော်ကျူးပြီးပြောတဲ့နည်းလေးပါဒီမှာယူတယ်ပြောတာက psycho အရာယူတာကိုပြောတာမဟုတ်ပါဘူး I adore you so much adore ကအတိတ်ပဲကချစ်ခင်တဲ့ဆုံးမတဲ့မြင်လို့တဲ့ကြည်ညိုတဲ့အရင်နှစ်သက်တဲ့ဆိုအတိတ်ပဲရပါတယ်I adore you so much ဆိုရင်ငါမင်းကိုအယံမြက်နိုးတယ်၊ကူးကွယ်ရပါတယ်၊အသေးဆွဲဖြည့်ရပါတယ်ဆိုတဲ့အဓိပ္ပာယ်ထွက်ပါလေ။ Now romantic center လေးတစ်ခုကြည့်အောင်။ You are all I see ။ငါမြင်တဲ့အားလုံးဟာမင်းပါပဲ။ကဲဘလို့ romantic center လေးပြ။ You are the only one for me ။ငါအတွက်တော့မင်းတယောက်တည်းရဲ့ပါ။တကယ်ကိုအလေးနဲ့ထားပြီးပြောလိုက်တဲ့စကားလေးပဲ။နောက်တစ်မျိုး I am nothing without you ။မင်းမပါပဲ။ဒါမှမဟုတ်မင်းမရှိရင်ငါဟာဘာမှမဟုတ်တော့ဘူး။နောက်တစ်မျိုးကြည့်အောင်။ You are my sunshine ။မင်းဟာငါ့ရဲ့တောက်ပနေတယ်နော်။ဒါကြတော့မင်းလေးနဲ့တင်စားထားတာ။ I lost my heart for you. အလုံးသားမင်းတို့နဲ့နေပါပါဘူး။အလုံးသားမင်းတို့ပါပါပါဘူး။နောက်တစ်မျိုးကြည့်ကြအောင်ပါ။ You are my missing piece. မင်းဟာငါ့ရဲ့လိုနေတဲ့အစိတ်ပိုင်းလေးပါပဲ။ဒါကစိတ်လုံရှားစရာပြောလေးပါပဲ။နောက်တစ်မျိုး You are my soul. မင်းဟာငါ့ရဲ့စိတ်တူကိုပူဇော်ပြတာလေ။တခြားပြောနိုင်တာလေးလည်းရှိပါသေးတယ်။ I am devoted to you. ငါမင်းကိုသက်သာရှိတယ်မင်းကငါကိုယ်ပဲ You drive me mad မင်းငါကိုယူသစေပါလေ I'm addicted to you မင်းလည်းငါကိုဆွဲလန်းမှုရစေပါလေ You drive me crazy မင်းငါကိုယူအောင်လုပ်နိုင်စွမ်း I love you more than I can say ငါပြောနိုင်တာတွေအတွက်ကိုမင်းကိုပူချစ်ပါလေနာမည်ကြီးတခြင်းစာသားတွေပါ I love you from the bottom of my heart ငါမင်းကိုငါလုံးသားထဲထဲကကိုချစ်ပါလေနောက်အသုံးများလာတွေရှိပါသေးတယ် You are my angel မင်းကငါရဲ့နတ်သမီးလေးပါYou are my princess. မင်းဟာငါမင်းသမီးလေးပါ. You are my baby.
may hang a chick liver. You are my king, Taomo queen, may hang a bayan bayan mama. I have totally fallen for you. Mahaning alone at you, Davi. You are my treasure, the most precious thing in my life. My boy, a poor dance on Jerna, Millie Babe, such a chick, Mimio Dika, poor beer, just a young.